Hello everyone. Okay, online class atte asaw ga ni tet pho myo lin ni de lu de a long sila ban ta ya ne ja yin online ga ni bu lo basic athe kan dan go sa ma phit par de a lo di atan ma le promotion pay tha par de a di promotion ga lo prathama song sa yin pay twin tu 10 u go tin nan che 3000 jet the ne 3 လကြာ basic 10အခြေခံတန်းကိုလေ့ကျင့်ဖို့အခွင့်အရေးရမှာဖြစ်ပါတယ်။ဒါအခွင့်အရေးကောင်းတစ်ခုဟုတ်တယ်။10ယောက်ကျော်သွားလို့ရှင်ပုံမှန် rate အတိုင်းပဲပြန်သွားမှာ။အဲ့တော့ဒီရဲ့အခွင့်အရေးကိုလည်းလုံးဆုံးရှုံးမသွားအောင်အမြန်ဆုံးစရင်သွင်းအောင်အဲဒီမှာပေးထားတဲ့ဖုန်းနံပါတ်ကိုဆက်သွယ်ပြီးစရင်သွင်းလို့ရပါတယ်။ Okay, ဟုတ်ပြီအားလုံးပဲ See you when the class starts.တင်းနန်းစားတဲ့အချိန်ကြောင့်ပြန်တွေ့ကြအောင်ဘိုင်ဘိုင်